Believing versus following Jesus Christ. No? General, อ่าอัญญาสุอ่ะจรุงคริสเตียนโหอัตตะมาจรุงนี่เนี่ยจี้ปิ้นลาได้คําอ่ะจรุงอ่ะเลยงงเงยกระเดะอ่ะพระเจ้าตัดเนี่ยเซนเดสโฮตัดเนี่ยจรุงงงเงยกระเดะอ่ะเป็นลาได้คําอ่ะจอห์น 3:16 ဆိုတော့ကျွန်တော်ကိုအဓိကဘာပြောသွားလဲဆိုရင်ညာစုကျွန်တော်ဆရာတွေကဘာပြောသွားလဲဆိုရင်ယုံကြည်ရမယ်တဲ့ဘီလီးဖ်ဘီလီးဖ်ကျွန်တော်ဖိတ်ကုန်ပြောတော့အင်္ဂလိပ်ကျွန်တော်မြန်မာလိုကသိပဲဘီလီးဖ်နဲ့ဖိတ်ကတတ်တယ်ဖွဲ့ထားတာမရှိဘူးဒါပေမဲ့ကျွန်တော်အင်္ဂလိပ်မှာကျတော့နည်းနည်းခြားတယ်ဘီလီးဖ်နဲ့ဖိတ်ကျွန်တော်ပြောချင်တာဘီလီးဖ်ကျွန်တော်ယုံသလားဆိုရင်အမှန်
चलो कुछ नहीं होगा ना मैं छा बात है पाजाम ले सुने चलो माँ अच्छा उठा शी ले हिस्ट्री फैक्ट शी ले ऐलो बे चलो तमाचा सा चलो पाने ले दिहारे दिहार मार्शल ले हिस्टोरिकल फैक्ट रे तमाइ क्या था रे हारे उह माँ इस्राएल म्यूर रे अचाम रे मैंडला सुने आलू है चलो चलो यूं दला सुन यूं ने तम्मे चलो ये ये करें या प्योर के ले इस्राएल माँ इमा चलो जी में सुने प्यारा जीसस इन गॉड जीसस इस गॉड है प्यार यीशु का प्यार इन ह्यूमन फॉर्म लू लू जाती ने तो मुझे पाला है चलो योहान टेटे को जी में सुने तो आप लोग प्योर ले से इन द बिगनिंग was the word and the word was with God and the word was God so Johan te go chi me san di ha shin shin le pya tha no and again now say le ma chalo pyan chi me so any no ka pat do wa become flesh chalo lu lu we khan na ko ne twat la no okay di ha go yong da la so yin chalo christian le mya su ကျွန်တော်ခရစ်ယာန်ပါယုံကြည်သူပါဆိုယုံကြတယ်။ Okay next ကြောက်ရ။ဒါဖြင့်ဘုရားယေရှုကကားတိုင်းပေါ်မှာတည်တယ်။ကျွန်တော်ရဲ့အပြစ်တွေအားလုံးကိုဆေးကြောခဲ့တယ်ဆိုတော့ယုံကြလားဆိုရင်ကျွန်တော်ခရစ်ယာန်များစုကယုံကြည်ကြတယ်။take God ဆေးမာတုံးကနေငါ့ကိုကျွန်တော်ကြည့်မယ်ဆိုရင် according to the scripture that he was buried သူကတကြိုးတယ်ဒါပေမဲ့သုံးရက်နေမှာပြန်ထားမြောက်တယ်ယုံသလားဆိုရင်ကျွန်တော်အလုံးယုံကြတယ် next အင်းဒီမှာလဲကျွန်တော်နှစ်ကောပြန်ကြည့်မယ်ဆိုရင်ကျွန်တော်သခင်ယေရှုမှာသူ့မှာအပြစ်တစ်ခုမှမရှိဘူးဒါပေမဲ့လဲကျွန်တော်အပြစ်ကိုယူတယ်ပြုစင်စေတယ်ဒီမှာ do you believe thatကျွန်တော်တခင်ယေရှုကသူပေးဆက်ခဲ့တဲ့သူ့ရဲ့အသက်တာဟာကျွန်တော်ရဲ့အပြစ်တွေအတွက်ဆေးကျော်ဖို့လုံလောက်သလားဆိုတော့ဒါကယုံလားဆိုရင်ကျွန်တော်ယုံကြတယ်အားလုံးယုံကြတယ် Okay next ကျွန်တော်မဖတ်ဘူးเนาะဒီ channel တွေကိုယ့်ကိုပြန်ဖတ်ကြပါ First John 1:1 မှာလည်းဒါပဲကြံပြောတယ် John 14:6 မှာလည်း I am the way the truth and the life ကျွန်တော်ယုံကြတယ်ဒါပေမဲ့ X ကျွန်မတို့ဝတ်ဖို့အလေးစက်နေမှာလေ There is salvation in no one else ကယ်တင်ခြင်းဆိုတာတခြားလူမှမရှိဘူးတဲ့သခင်ခရစ်တော်မှာပဲရှိကြောင်းယုံသလားဆိုရင်သူတို့ခရစ်ယာန်တွေများစွာယုံကြတယ် Okay next ဆိုတော့သူတို့ယုံကြည်သူအသက်တာကျွန်တော်ပြန်စဉ်းစားတဲ့အခါမှာကျွန်တော်ရဲ့အသက်တာလည်းကျွန်တော်ငယ်ငယ်ကတည်းကဆက်နက်စကိုတက်လာတယ်ကျွန်တော်ကိုယုံကြည်ဖို့ပဲပြောတယ် believeဒီစံဆောင်မှာရှိတဲ့ဟာတွေကျွန်တော်ကို believe ဖို့ပဲအများအားပြောတယ်။ဒါမဲ့ကျွန်တော်ကြီးပြင်းလာတဲ့အခါမှာကျွန်တော်ပါပြန်သုံးသပ်လဲဆိုရင်ကျွန်တော်အသက်တာမှာ believe နဲ့ပဲမပြီးတော့ဘူး။ယ
Follower of Jesus Christ. General,
The rock, his work is perfect. Emma, Jihara Ponga, the rock go to that day. Genoa Janza Dona, whole man, a Christian standard Bible, all his ways are entirely just. A faithful God without prejudice, he is righteousness and truth. So, Dihara, no, the Majan, how name, Barney, rock soda. So, Tamahau, Tamatema. The King Yeshua, the Kuna, Sono Kate, and Timmy, so he do up. 2 years ago, not how they do are Amo, Taigo, Chapo, Ma, Disorder, do they do there? So, Rob, Jero, Niji, oh, so, Tai, Sauchi, Tau, Sau, Machin, Jai, Changa, Man, Joy, and Nabe, don't be lamb, she, you know. So, do ya, eh? Leave it, a nezzle being asset, a sing up, be loud, do ya, as your own name, master. Along my metro, chop to it. So do your chin, Dima, they are out back one slide. Dug deep, who dug deep and laid the foundation there. Neswa, do you a chop of ma? So, throw your jig to a dead up ma. Neswa, do ya mess on him? Throw a dead up my yes, I say, I'm not sure. นี่จู้ได้คําอ่ะอสก็รอล้วยบาเลยจรพวกยงจีดูผิดได้สามาล้วยเลยมีจีเลยเว้ยจู้ได้ล้วยเลยเน่เลยเลยมาเลยเลยจောက်ตี้เลยอ่ะปอลาเลยเลยนาวซงจောက်ยောက်ได้คําจังเองจรกองกองฟาวเดชั่นยามเลยสรเอาจรยงจีดูอัตตะมายงจีดูผิดได้นอกไปมาอะเยจีล่ะเหรอจรเอาอัตตะโหจรไข่เนี่ยเอาลงละเยจีเลย ခင်ကြီးအောင်လုပ်ရမယ်ဆိုရင်ခုနကျွန်တော်ဖတ်သွားတဲ့အတိုင်းကျွန်တော်ခင်ယေရှုကပြောတဲ့အတိုင်းကျွန်တော်ကြောက်ပုံမှာကျွန်တော်ဖောင်ဒေးရှင်းကိုကျွန်တော်ချရမယ်အဲ့ဒါမှပဲကျွန်တော်ရဲ့ဘဝကြည်ရဲမယ်မဟုတ်ရင်တော့ဒီမှာပြောတဲ့အတိုင်းပဲလေတိုက်တဲ့အခါမှာယေရှုနဲ့အခါမှာယေကြီးလာတဲ့အခါမှာသူကချက်ချင်းပဲအကုန်ပြောခဲ့သွားတယ်ဆိုတော့ကျွန်တော်အသက်တာမှာယုံကြည်ရုံနဲ့မပြီးဘူ
Next slide yang tua apa? Okay, now to go. Erah orang cucu ke? Si mas si mata malay si ke? Kau nasi leh nasi cakap malay?
ကျွန်တော်ဒီနေ့အဓိကဝေငှခြင်းကတော့ကျွန်တော်အသက်တာမှာကျွန်တော်ဘယ်ကိုပဲသွားသွားကျွန်တော်ယုံကြည်သူနဲ့ခရစ်တော်ကိုလိုက်နာတယ်လိုက်တဲ့သူတပည့်တော်ဆိုတာကျွန်တော်ခြားတယ်ဒါပေမဲ့ခရစ်တော်ရဲ့တပည့်ဖြစ်ဖို့အရင်ဆုံးယုံကြည်သူဖြစ်ရမယ်နော်ကြော်လို့တော့မရဘူးကြော်သွားလို့တော့မရဘူးကျွန်တော်အရင်ဆုံးယုံကြည်သူဖြစ်ရမယ်ယုံကြည်သူဖြစ်ရင်ကျွန်တော်ရဲ့အသက်တာမှာအရေးကြီးတာကက
ကျွန်တော်တို့ရဲ့အသက်တာကိုကျွန်တော်တို့ရဲ့ foundation ကောင်းကောင်းလုပ်ရမယ်အုံမြင်ချရမယ်ဖောင်ဒေးရှင်းကောင်းကောင်းလုပ်ရမယ်အဲ့ဒါမှပဲကျွန်တော်ရဲ့အသက်တာခိုင်မြဲမယ်မဟုတ်ရင်တော့ယုံကြည်သူဖြစ်ပြီးမှနောက်နှလားသုံးနာကြရင်အရက်တောက်တယ်ငါကိုယ်တိုင်းပြန်ဖြစ်တယ်ဒါသူယုံကြည်ုံပဲယုံကြည်သူပဲဖြစ်သေးလို့ပါဒီမှာသခင်ယေရှုရဲ့စကားကိုမလိုက်တာမလိုက်သေးဘူးဆိုတော့ကျွန်တော်လိုက်တာအောင် ကျွန်တော်နည်းနည်းပေးဆက်ရမယ်ကာပဲအများကြီးရှိတယ်ကိုယ့်ရဲ့တက်တာမှဟိုမှာပေးဆက်ရမယ်လို့ပြောတဲ့အချိန်မှာတချို့တွေကယုံကြည်သူဖြစ်တာနဲ့မစ်ရှင်နရီသွားခြင်းလေ သူကပဲမစ်ရှင်နရီသွားတာလားသူသွားတဲ့နေရာကလူတွေကသူ့ကိုမစ်ရှင်နရီပြန်လောက်တာလားဆိုတော့စဉ်းစားကြဖြစ်တာเนาะဆိုတော့ကျွန်တော်ရဲ့အသက်တာမှာယုံကြည်သူဖြစ်တဲ့နောက်ပိုင်းမှာကျွန်တော်အနေနဲ့လည်းကျွန်တော်ခံစားရတာကဖောင်ဒေးရှင်းအရေးကြီးတယ်ဖြစ်ုံနဲ့မပြီးဘူးဖောင်ဒေးရှင်းကျွန်တော်ခံရတဲ့အခါမှာကျွန်တော်ဘာပဲလုပ်လို့ကျွန်တော်အနေနဲ့ခံနိုင်ရရှိတယ်ဆိုတဲ့အကြောင်းကျွန်တော်ဒီ